Kek, macam mana? Boleh siapa lupa? Tangan tu lewo, wah nyampe ni. Tangan ni ni. Kek cium ya, no? Jadi yang mesti balik, jangan tahu ni umi ada. Walau, kau walau. Kek, macam mana? Cium, no? Jadi kita buat si, buat di sana ada cerbu mana? เดี๋ยวผมว่าเนี่ยท้องผิวเลยนะไม่เอาอะไรเนี่ยเพื่อนมีในลาบีรถดาวน์เลยมั้ยเดี๋ยวมาเนาะดาวน์ส่วนที่เขาเรียกว่าอดีตเจ้าดาสิคุยดีอ่ะเดี๋ยวเลยเดี๋ยวมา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 เลยเ
ကျွန်တော်ဖတ်ခဲ့အေးဒါရောမာရကေတက်တယ်ဒီမာတမီးတက်တယ်အေးအေးဘောလုံးစာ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 း
မှာကျွန်တော်မောင်နှမတွေပြန်ပြီးတော့ share ပေးတာဆိုတော့ကျွန်တော်တို့ down ဆိုရင်တော့တည်တဲ့အတိုင်းပဲဟိုဘရက်ကမယောင်လိုက်စစ်ခွဲတွေကအသေးကြောက်တယ်ဆိုတော့အခုလည်း down ဖြူနေပြီးတော့ဖမ်းလမ်းပေါ်တက်လာတယ်ဆိုတော့အသေးရမှာဒီကောင်တွေကလာတောင်းနေတယ်တောင်းပါဆိုတော့ကျွန်တော်နောက်မှာအချမ်းဖက်မယောင်လိုက်စစ်ခွဲတက်ကဘယ်လောက်ထိတော့ကျွန်တော်ရုံမှာလဲဆိုရင်ရခိုင်မှာအရှုံးရှုံးနေတဲ့အတွက်ကြောင့်တို့နောက်ဆုံးလက်ကျန်ရှိတဲ့ဒီကျွန်တော်စစ်တွေနာတဝိုက်နဲ့စစ်တွေဘူးတိတော်မော်ဒနာတွေက Ranger လူမျိုးတွေကိုအသေးရမှာ border ဆွဲပြီးတော့ဒီဆိုရီတွေနှစ်ပတ်တခါပြီးတော့စစ်မှုထမ်းမယ်ဆိုပြီးတရွာအရောက်တရာနဲ့ကျွန်တော်စုဆောင်နေတဲ့ကိစ္စတွေရခိုင်လူမျိုးတွေနဲ့ဒီကျွန်တော် Ranger လူမျိုးတွေနဲ့ပြည်ပကဖြစ်အောင်လို့စစ်ကောင်စီကဖမ်းသိထားတဲ့ကိစ္စအောင်ကျွန်တော်နောက်မှာ RFA ကတင်ဆက်ထားပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာရခိုင်ပြည်နယ်စစ်တွေဘူးတီတောင်မောင်းတော်နဲ့ကြောက်ဖြူမြို့နယ်ကရိုဟင်ဂျာတွေကိုစစ်ကောင်စီတပ်ကပြည်သူစစ်တပ်နဲ့တိုက်ခိုက်မှုဖမ်းဆီးနေတယ်လို့တင်းနှံအတွက်စီးရင်ပါကောက်နေတယ်လို့အဲ့ဒီရိုဟင်ဂျာတွေကပြောပါတယ်။အသက်16နှစ်နဲ့35နှစ်ကြားရိုဟင်ဂျာတွေမဖြစ်မနေစစ်တပ်နဲ့တပ်ဖို့ဖိအားပေးနေပြီးရိုဟင်ဂျာတွေကတော့ပြေးစရာနေရာမရှိတာကြောင့်အတော်လေးအကျပ်တည်းဖြစ်နေတယ်လို့ဆိုပါတယ်။ဘူးတီတောင်မြို့ကငကြိုင်ထောက်တက်ချောင်းပစွန်ချောင်းနဲ့ကြောက်ဖြူတောင်ရွာကရိုဟင်ဂျာတရားခန့်ကိုပြည်သူစစ်အဖြစ်စစ်မှုထမ်းရမယ်ဆိုပြီးတော့စစ်ကောင်စီတပ်သားတွေကဖမ်းဆီးခေါ်ဆောင်သွားတယ်လို့လုံခြုံရေးအမြင်ကိုဖော်လို့တဲ့ဒေသခံရိုဟင်ဂျာတအုပ်က RFA ကိုပြောပါတယ်။အသက်16နှစ်ကနေ35နှစ်ကြာအရွယ်ရေးပြည်သူစစ်တပ်နဲ့နှစ်ပတ်တရားမှဖြစ်ပြီးတော့အရေးကြုံရင်အဲ့ဒီထဲကနေစစ်မှုထမ်းမှုရွေးချယ်မယ်လို့ပြောခဲ့ကြောင်းလုံခြုံရေးအမြင်ကိုဖော်လို့တဲ့ရိုဟင်ဂျာတအုပ်က RFA ကိုပြောပါတယ်။စစ်တွေနဲ့မောင်းတော်မှရှိတဲ့ရိုဟင်ဂျာတွေကိုလည်းရွာကြီးရင်လူ100ရွာငယ်ရင်လူ90စစ်တပ်နဲ့တပ်ဖို့စည်ရင်ပေးရမယ်ဆိုပြီးတော့ဖိအားပေးနေတယ်လို့ဆိုပါတယ်ရိုဟင်ဂျာရေးတက်ကြွလှုပ်ရှားသူကိုနီဆန်းလွင်ကတော့ရိုဟင်ဂျာတွေကိုစစ်မှုထမ်းခိုင်းမှုလုပ်နေတာဟာရခိုင်နဲ့ရိုဟင်ဂျာကြားပြည်ပခဖြစ်အောင်ဖန်တီးနေတာဖြစ်ပြီးတော့ရိုဟင်ဂျာတွေကိုလူသားတိုင်းလုပ်ဖို့ကြံစည်နေတာလို့သုံးသပ်ပါတယ်မြန်မာနိုင်ငံမှာအစိုးရအဆက်ဆက်ရိုဟင်ဂျာတွေကိုနိုင်ငံသားအဖြစ်သတ်မှတ်ပေးတာမရှိခဲ့တာကြောင့်အခုလိုစစ်မှုထမ်းခိုင်းမှုဖိအားပေးနေတာဟာဘယ်လို့မှမဖြစ်သင့်ဘူးလို့ကိုနေဆန်းလွင်ကထောက်ပြပါတယ်။နောက်တော့ကျွန်တော်တို့ဒါလေးကတော့အကြမ်းဖက်စစ်ကောင်စီဘက်ကဘယ်လောက်ထိတော့ရုံးမှလဲဆိုရင်ရခိုင်10မိနစ်ပြီမှကျွန်တော်အရှုံးရှုံးနေတဲ့အတွက်ကြောင့်ရခိုင်နဲ့ဒီကျွန်တော်ရိုဟင်ဂျာရင်းနဲ့ကိုရန်တိုက်ပြတဲ့ပုံစံမျိုးလက်ရှိမှာသူတို့ဘက်ကလောလောဆယ်မှာနောက်ဆုံးထိန်းချုပ်လာတဲ့နယ်မြေလေးဖြစ်တဲ့စစ်တွေနဲ့ဘူးတိတော်မောင်တော်တော်ရဲကဒီကျွန်တော်တို့ရိုဟင်ဂျာတွေကိုကျွန်တော်ခုတလောရတယ်ပြောတယ်အတည့်ရမှာပေါ်တာဆွဲတာဒီကျွန်တော်စစ်ခွေးတွေကတရွာအရောက်တရာစီဆူဆောင်းပေးရမယ်ဆိုဒီလေးတွေကတက်လာတယ်ဆိုတော့ကျွန်တော်မနေ့ကဆိုရင်လည်းတရင်တို့ဘုရဆိုရင်ဘင်္ဂလားဒေ့နိုင်ငံကဒီကျွန်တော်စစ်အရာရှိတယောက်ကဘာပြောလဲဆိုတော့ကဒီကျွန်တော်မြန်မာစစ်တပ်ဘက်ကလည်းသူတို့ဘက်ကိုကျွန်တော်တို့စစ်မဖြစ်ဖြစ်အောင်လို့ရန်စနေတဲ့သဘောမျိုးပေါ့နော်အခုဆိုရင်သူတို့နိုင်ငံထဲကိုထွက်ပြေးလိုက်လူတွေနေတာမဟုတ်သူတို့ကလည်းပြန်ပြီးတော့လွှဲပေးလိုက်တယ်ဒါမှမဟုတ်မြန်မာစစ်တပ်ဘက်ကဒီကျွန်တော်တို့ဘင်္ဂလားဒေ့နဲ့စစ်ဖြစ်ရမယ့်ပုံစံအနေထားတွေရောက်ရှိနေရဆိုပြီးသူတို့ဘက်ကပေါ်တင်ကိုသူတို့ဘက်ကဒီတရေစာမှာဘင်္ဂလားဒေ့ဘက်ကဒီကျွန်တော်စစ်ရာကြီးတဲ့ဟိုကပြောသွားတယ်ဆိုတော့မင်းအောင်လည်းစစ်ခွေးတက်ကဘယ်လိုပြောမလဲရခိုင်ဘက်ကအရှုံးကြီးရှုံးလဲရှုံးရောရခိုင်နဲ့ရိုဟင်ဂျာနဲ့ကိုတိုက်ပေးတယ်ရခိုင်နဲ့ဒီကျွန်တော်ဘင်္ဂလားဒေ့ရဲ့ဒီကျွန်တော်ရမဖြစ်ဖြစ်အောင်လို့တိုက်ပေးတဲ့ပုံစံမျိုးတွေသူတို့ဘက်ကစောင့်ကြည့်ရုံနဲ့ကိစ္စတွေကျွန်တော်ပြန်ပြီးတော့တင်ပေးတာပေါ့အဲ့တော့ကျွန်တော်နောက်မှာဟိုဘက်ကအောက်တန်းစားဘုံမှာဂျုံမင်းမင်းရလဲဟိုနေ့ကဒီကျွန်တော်ရခိုင်တဲ့တော့အေးရဘုံချုံထိုးမြက်နိုင်မင်းအောင်လည်းသူစစ်ခွေးတစ်စုကိုပြောတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘလို့ရနောက်မှာခနဲ့ထားလဲဆိုရင်2မိနစ်စာဖြစ်လို့ဖမ်းလို့ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ
ရခိုင်ဘက်ကိုခဏသွားကြရအောင်။ရခိုင်ဘက်ကိုကျွန်တော်တို့လေးလေးစီးပြီးတော့အဲဟိုပေါ့လေးလိုက်လေးစီးပြီးသွားကြအောင်။တင်းကြီးစီးနော်။အဲ့တော့ကြည့်ရကွက်နေရခိုင်ဘက်ကိုသွားမယ်ဆိုတော့ထွတ်မြတ်နိုင်ကဘုသူဟို AACUC ကိုထွတ်မြတ်နိုင်ကနေပြီးတော့ तू ကစစ်တပ်ခေါင်းဆောင်တွေကိုတတိပေးတဲ့ချိန်ရောက်တဲ့စကားပြောတယ်။ဆိုတော့ဘယ်လိုစကားပြောလဲဆိုတော့ကျွန်တော်ကသူပြောတာလေးဖတ်ပြမယ်ပေါ့နော်။သူစကားပြောတဲ့ဟိုဟာထွတ်မြတ်နိုင်ပြောတဲ့စကားလေးကိုဖတ်ပြတော့နော်။ထွတ်မြတ်နိုင်ကတော့နော်စစ်ရှုံးနေတဲ့အဲသူပြောတာနော်စစ်ရှုံးနေတဲ့စစ်တပ်အနေနဲ့မိုက်တွင်းမနေဖက်နဲ့တာပြီးမြင်းမြစ်တွေအတွက်တိတ်ခါကြီးချပြီးတော့လက်နဲ့ချတင်တယ်ပေါ့တိတ်ခါချန်ပြီးတော့အဲသူတို့သူကသူ့အတွက်ထားနေရေးထားတယ်။သူကဦးမအားလားဆိုဦးမင်းအောင်လားပြောတာပါနော်ကျွန်တော်မဟုတ်ဘူးနော်သူပြောတာနော်တကောက်ကိုယ်တိုင်ပြောနေတယ်မဟုတ်ဘူးနော်အဲ့ဒါကိုနည်းအမှုပတ်နေတယ်နော်ဦးမအားလားနဲ့ဘကကများတဲ့ဦးမင်းအောင်လားနဲ့ဘုရားကြီးများပေါ့ဗျာအဲလူကြီးပြောရင်တော့ဘုရားကြီးခမားတဲ့ခမားတို့ရဲ့စစ်ပညာနဲ့ကျိုးစားမှုလေးစားပါတယ်တဲ့ဒါပေမဲ့လူကြီးမင်းတို့တေချာတော့ရှုံးနေပြီဖြစ်လို့အရှုံးသမားကောင်းပိသားကိုကျိုးစားခြင်းကသာတင်းတို့ရဲ့တခုလည်းတော့အကောင်းဆုံးရွေးချယ်ချာဖြစ်ပါလိမ့်မယ်တဲ့ဆိုပြီးတော့ထွက်မြေနဲ့ရေးတယ်ဒါပြီးသူကထက်ရင်းသေးတယ်နော်မင်းတို့ရဲ့ကုန်တိတ်ခါကိုထက်မစင်းစားရင်တော့တဲ့မင်းတို့ရဲ့ရှင်ချန်ခဲ့တဲ့တာသမီမြင်းမြစ်တွေအတွက်တိတ်ခါနဲ့ခြံထားခဲ့တဲ့တဲ့ဒီအချိန်မှာတက်ချင်းချင်းတိုက်လို့မနိုင်လို့ဘာမှလက်နဲ့မရှိတဲ့ပြည်သူလူထုတွေကိုလူငယ်တွေကိုပြစ်မှတ်ထားဖမ်းဆီးတပ်ဖြတ်ညှဉ်းပန်းဆောင်ရဲဆက်လက်ပြီးလက်နက်အားကိုမိုင်တွဲနဲ့နေဦးမယ်ဆိုရင်တဲ့မင်းတို့ရဲ့ကုန်တိတ်ခါကိုထက်မစင်းစားရင်တော့ခင်ဗျားတို့ရဲ့ရှင်ချန်ခဲ့တဲ့တာသမီမြင်းမြစ်တွေအတွက်တိတ်ခါနဲ့ခြံထားခဲ့တဲ့မှာတယ်ဆိုပြီးတော့ तू ကရှင်းပြရတော့ထွက်မြေနိုင်ကနေပြီးတော့ဘုသူကြီးမြောင်းနိုင်တဲ့ဘုသူကြီးများကို तू ကရှင်းပြရတော့မင်းတို့တွေမိုင်တွဲတိတ်မနေတော့မင်းတို့တာသမီတွေမင်းတို့တက်ခါချမ်းကြီးကိုမင်းတို့ရှောင်းနေပြီလို့ပြောတာနော်တကောင်ကတော့ပြောနေနေတာအေးဘုဇကြီးများနဲ့ဦးမြောင်လိုင်းတို့အဖွဲ့အနေနဲ့လေထွက်မြေနိုင်ကိုဖြည့်ပေးတင်တာပေါ့နော်တလုံးမလုံးတော့ဖြည့်ပေးတင်တယ်တလုံးသုံးဖို့နှလုံးသုံးဖို့၄၅၆လောက်ခံလို့အလုံး၃၄၀လောက်ဖြည့်ပေးတယ်ဘောပေါ့တယ်နော်စကလုံးပြောတာနော်တကြခဏတို့အကောင်မှဒေးတဲ့ကောင်မှနေတယ်လက်နဲ့ကြီးနဲ့ပြည့်ဖို့ပြောရှောင်းနေတယ်လို့ခဏတို့ပြောနေပြီထွက်မြေနိုင်ကနော်အေးထွက်မြေနိုင်ကနေပြီးတော့ခဏတို့ရှောင်းနေပြီလို့ခဏတို့ပြောနေပြီပြီးတော့ခဏတို့မိုက်တွင်းမနဲ့နဲ့တော့ရှောင်းနေတဲ့အတွက်လက်နဲ့ချအညံ့ခံအရှုံးပေးမိုက်တွင်းမနဲ့နဲ့ပြေခေါ်တာသမီးတွေအတွက်ခြံထားဖို့ဘုံတိခါဘုံတိခါကြောက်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 ဖြစ်အောင်ခြံထားဖို့ဘာညာဆိုပြီးတော့ခါတို့တာသမီးတွေကကင်ပေါက်ပြီးပြောနေပြီနော်ဘုံချုပ်ကြီးများနဲ့ဘုံချုပ်ကြီးမင်းအောင်လိုင်းတို့ရေခါတို့ပြောနေပြီနော်ပြောနေပြီဆိုတော့အဲခါတို့ရှုံးလားမရှုံးလားရှုံးနေမရှုံးဆိုတာကိုဟိုအလုံး50လောက်နဲ့ပြန်တုတ်ပြန်တင်ပါတယ်စကလုံးပါတင်စကလုံးနော်ရှုံးပါစကလုံးစကလုံးအလုံး50လောက်နဲ့လူတို့ရှင်းလေးပြန်တုတ်ပြန်တင်ပါတယ်ငါတို့ကရှုံးနေဆိုလည်းရှုံးနေပေါ့မရှုံးဆိုလည်းမရှုံးပေါ့တုတ်ပြန်တင်ပါတယ်နော်တုတ်ပြန်နဲ့တုတ်ပြန်ပေါ့အများကြီးမလိုပါဘူးအလုံး50ဆိုလောက်ပါတယ်ဘလုံး50ဆိုလောက်ပါတယ်ဆိုတော့တုတ်ပြန်ပေါ့တင်ပါတယ်နော်ဆိုတော့ဘလို့ဖြစ်မလဲတော့မသိဘူးဘိုးချုပ်ထွက်မြေနိုင်ကတော့အဲ့လိုမျိုးစိန်ခေါ်စကားကြီးပြောတယ်ပေါ့ဗျာနော်နော်အဲ့တော့ဒီအောက်တန်းဆန်းဘောမှာဂျုံမျိုးမင်းကဒီကောင်တို့ဘက်ကဘလောက်ရှုံးပါလဲဆိုရင် A ဘက်ကိုပြန်ပြီးတော့ဒီကျွန်တော်လေရင်နဲ့ဘုံကျုပ်ဘုတ်ကိစ္စကိုသူ့ဘက်ကစကားကိုအလှလေးသုံးပြီးတော့ပြောသွားဆိုဒီကောင်တွေအောက်တန်းဆန်းလို့ပြီးရတယ်ဒီလိုမျိုးပဲလူသက်အကြမ်းဖက်ဖို့ဒီကောင်တွေဘက်ကရုံးမှပြီးတော့လေလိုင်းပေါ်ကလှုပ်ဆောင်နေဆိုတော့ဒီမှာကျွန်တော်ဒီနေ့ဆိုရင်လည်းမင်းပြမှဆိုရင်ဒီကျွန်တော်တို့ဒီအကြမ်းဖက်စစ်ကောင်ချီဘက်ကကျွန်တော်တို့ဒီအညက်ခံလာတဲ့စစ်သားတွေကိုစစ်ကုနေစေးဘော်တဲတွေကိုလေရင်နဲ့ဘုံကျဲချတာဘေးထဲမှာကျွန်တော်တပ်ပုံချပေးတဲ့အချိန်မှာအကုန်လုံးကစေးရုံတစ်ခုလုံးရိုက်တဲ့မှရှိတော့ဆိုလို့ကဒီကောင်တွေစစ်နဲ့ဒီအများကြီးပါတာပေါ့နော်ဟုတ်လားကျွန်တော်နောက်မှာထိုင်းနိုင်ငံထောက်ဖို့တို့ဖြစ်တဲ့ကိုမိုက်ကယ်တို့အဖွဲ့သူတို့ကအသိဖွင့်မဲ့ရုံးကန်းထဲမှာကျွန်တော်တို့အရန်ချစ်တဲ့အမေဆုနဲ့ဘုံကျဲအောင်ဆန်းတပ်ပုံတော့ကြကြနာနာကိုအမြင့်မှာတင်ထားပြီးတော့အမျိုးယုံမရောက်လိုက်တဲ့ဘုံဘေးနားမှာသွားပြီးတော့ထားလဲဆိုလို့ဗီဒီယိုဖိုင်းလေးကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာဟုတ်အလုံးကလေးပြင်ဆင်နေတာပေါ့ဒါညီလေးတွေဝိုင်းပြီးတော့လုပ်နေတာဟိုမှာနောက်မှာကြည့်နော်မေဆုညီလေးတွေကတော့ဒါဒီမှာကတော့ဒါကျွန်တော်တို့ဟိုဘိုးချုပ်လို့ခေါ်လိုက်တာနဲ့ဟာကျွန်တော်တို့ခမဘိုးချုပ်အဆောင်ရင်းရောင်းလဲဟာဒါတော့အမေဆုပေါ့ဒါကျွန်တော်တို့ရဲ့လူလူခေါင်းဆောင်အဲ့တော့ဒီနေ့တက်တယ်ဒါတို့အရင်မှထားရတယ်နော်ဒါတော့ကျွန်တော်တို့လူလူကောင်းဆောင်ကအမေစုကုန်ဖြစ်ပါတယ်နော်ဟုတ်ကဲ့အော်တော့ဒါကျွန်တော်တို့ပြည်သူတွေတရက်လုံးကအထွတ်မြတ်ထားတဲ့နေရာဆိုတော့တော့အဲ့ဒါလိုလေးချိန်တယ်အဲ့ဒါမှကျွန်တော်ဒီဟေးလိုက်လောက်ပြဟေးလိုက်ခေါင်းပြည်သူအဖန်နဲ့နေလာတဲ့ကောင်ကတော့ဒီမှာဖြစ်ပါတယ်လောက်ဆောင်ပါအာကိုမရှိနော်ဒီလိုတော့နေတော့နော်အိမ်သာအိမ်သာပါအိမ်သာအိမ်သာတည်းမှာအေးနော်ဟမ်အင်းဒီလိုနေတော့ဟုတ်ကဲ့အိမ်သာတည်းမှာထားပါနော်မင်းတို့ဘောမကြီးလာကြည့်လို့ပြောင်းဘယ်လိုနေမှာထားပါလဲမီးပွင့်ရတယ်ကွာမဟုတ်လေမိန်းကလေးတွေဟိုနေမီးပွင့်ရမိန်းကလေးတွေပါလေဤပါလေလွတ်လို့ရှိရင်ဘယ်လိုလုပ်မလဲဟုတ်ပါရဲ့နော်အေးဟမ်တော်ဆောက်တော့ဟာဟောကျန်လိုက်လားတော်တော်ရာစိတ်စိတ်စိတ်ရှော့စိတ်ရှော့အဲ့လားတော့ပြပါရောရွှေပြောင်းတော့တမတိုင်းကန်းဘောလုံးပါဗျာဟိုသူ့နေရာလေသူ့နေရာလေပါတာပါဘာလို့လဲဆိုတော့ဒုစရိုက်ပြည်ဟိုအာခွေးထိုင်နေတယ်ဆိုတော့
အဲ့ဒီခွေးကိုလက်မခံဘူးတော့ဒါဒီမှာရွှေကြောင်းလုံးကမှတိုင်းတိုင်းမျိုးပေါ်မှာညာအားကြောင့်သူ့နေရာနဲ့သူ့နေရာနဲ့ပေါ့ဟုတ်နော်ခွေးကိုနေရာမပေးဘူးခွေးကိုနေရာမပေးဘူးတဲ့နော်ဘုံမကြီးကြားတယ်နော်အေးဒီလေဒါဒီလေကဘလို့ဖြစ်လို့ဒီအမေစုနဲ့ပို့ချုပ်ဟောဒီလိုအမေမှာစိတ်ထားအော်ဆိုတော့အော်ကျွန်တော်ထုံးမြတ်ထားတယ်လူလူတွေထုံးမြတ်ထားတယ်อืมလူလူကောင်းအောင်ကြားတယ်เนาะဘောမလေးဟောဆိုတော့ထုံးမြတ်ထားတော့အများထုံးမြတ်ထားတဲ့အမေသူ့နဲ့တော့ဘိုးတို့ပေါ့ဒီကောကျွန်တော်ထုံးမြတ်ထားပေါ့အဲ့ဒီကိုနေကျွန်တော်လေးစားသွားရင်လက်ဦးလေးချီပြောရအောင်อืมเนาะဟောအဲ့လိုလားဟောအဲ့လိုလို့ရှိရင်ဒါလေးရကမြင်မှာပဲထားတာပေါ့ဟုတ်ပါဘူးဟောအဲ့ဆိုတော့ဟဲအောင်လိုက်ကောင်ညီလေးတော့အဲ့လိုမျိုးအင်္ဂါထောက်သားမှာတတ်ပါတယ်ဆိုတော့ဒီလိုကပါလေမထောက်ဘူးဆိုတဲ့သဘောလားတော်တော်လေးမေလို့မေလို့ကအင်္ဂါတိုင်တဲ့သဘောကမှဟိုဟာတိကျူးရပါတယ်အင်္ဂါအင်းချီကုန်းရဲ့တိကျူးနဲ့တိကျူးရပါတော့ဒီဘောကိုခုလို့ရအောင်တိကျူးရပါလေဒီလိုကအင်္ဂါဆိုဘောကညားနေတော့အကြီးကြီးကော်တင်နေပါလေအင်းဆောက်ဖို့ကိုပြင်ပြီးပါတယ်ဘောကဒီဘောနဲ့သူနဲ့တန်းသူနဲ့တန်းတာပဲဟုတ်တယ်哦哦哎呀沒打的你都漏了兩位了都啊你漏你也沒背了你漏你也沒背了打了要你我都你你都散了一杯了你都連夢都沒背了你都連夢都沒背了你都沒背了你都沒背了哦那所以你你都教進了嗯魯魯高僧魯魯高僧你啊你虧你啊虧你虧你啊虧到你虧你啊虧到你虧你啊虧到你債你關係也漏了哦哎အဲ့ဆိုလို့ရှိရင်ဒီအဲ့တော့ကျွန်တော်တို့ဒီနေ့ညပိုင်းလေးရတော့ကျွန်တော်ဒီဗီဒီယိုဖမ်းလေးနဲ့အဆုံးသတ်ထားဆိုကျွန်တော်ကိုယ်ရံလေးဗီဒီယိုဖမ်းလေးတင်ပြီးရသိတ်တော့အားမရပါဘူးအဲ့တော့ကျွန်တော်လည်းဒီဘယ်လိုပြောမလဲအလုပ်လေးတစ်ဖက်နဲ့ဆိုကျွန်တော် live မှာလက်လန်းမိသလောက်ဗီဒီယိုဖမ်းလေးပဲကျွန်တော်ပြန်ပြီးတော့တင်ပြီးရဆိုတော့ရဲတပ်ဖို့ဝင်နေအကောင်လုံးအလင်းဝင်သွားတဲ့ဗီဒီယိုဖမ်းတော့ကျွန်တော် live မှာလည်းကျွန်တော်မောင်နှမကြီးကျွန်တော်များလည်းကြည့်ပြီးသွားပြီကျွန်တော်ခင်သိမအောင်တခြား YouTube channel မှာကျွန်တော်ကြည့်လို့ရတယ်အဲ့တော့ထုံးစံတိုင်းပဲမနှက်ပြမနှက်ကြမှာပဲနောက်ထပ်သတင်းကောင်းလေးနဲ့တူတူကျွန်တော်မောင်နှမကြီးရှင်းမဖို့ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမိသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြေဆုံးကြပါစေဗျာ